တခါကရွာတရွာကိုသူတော်စင်ရသေးကြီးတစ်ပါးဆုံငံကြွာလာပါတယ်ပြီးတော့တရားဟောပါတယ်တဲ့တရားပွဲပြီးသွားတဲ့အခါမှာအဲ့ဒီရွာမှာရှိနေတဲ့လူငယ်လေးတစ်ယောက်ဟာရသေးကြီးကိုလေးစားကြည့်ညိုပြီးရသေးဖို့ချင်းစိတ်ပေါက်လာပါတယ်တဲ့ဒါနဲ့လူငယ်လေးဟာရသေးကြီးစီမှာသူ့ကိုတစ်ဖက်အဖြစ်လက်ခံပေးဖို့နဲ့ရသေးကိုဖွင့်ပေးဖို့ဖွင့်တောင်းပါတယ်ရသေးကြီးကလည်းတစ်ဖက်အဖြစ်လက်ခံပြီးရသေးလေးကိုပေးလိုက်ပါတယ်တဲ့ပြီးတော့မကြခင်မှာရသေးကြီးကသူ့တစ်ဖက်ရသေးလေးကိုဒီလိုမှာပါတယ်တပည့်ရင်ဆရာကတော့ဟိမွန်တာဘက်ကိုခရီးထွက်ဆရာရှိတယ်အချိန်ကာလအပြင်တော့9နှစ်ကြာလိမ့်မယ်အဲ့ဒီ9နှစ်အတွင်းမှာမင်းဒီရွာမှာပဲနေရခဲ့ပြီးဆရာအပြန်ကိုစောင့်နေပါ9နှစ်ပြည့်ရင်ဆရာမင်းကိုလာပေါ်မယ်လို့မှာပြီးဟိမွန်တာဘက်ကိုရသေးကြီးဟာခရီးထွက်သွားပါတယ်တဲ့ရသေးလေးလဲဆရာရသေးကြီးမှာထားတဲ့အတိုင်းဒီရွာလေးမှာပဲစွန့်ခံစားပြီးဆရာရသေးကြီးပြန်လာခွင့်မဲ့နေ့ကိုစောင့်မျှော်နေပါတယ်ဒီလိုနဲ့ရက်တီကြာလာတဲ့အခါမှာရွာသားတွေကရသေးလေးကိုညညိုစိတ်တွေဖြစ်လာပြီးကျောင်းသင်ခန်းကောင်းကောင်းလေးစောက်ပြီးတယ်ပစ္စည်းလေးပါတရက်ကလည်းခံလိုက်ကြပါတယ်တဲ့ဒီလိုနေလာလိုက်တာမှာတရက်မှာတော့ရသေးလေးရဲ့ခပန်းညိုးကိုကြွက်ကြိုက်သွားပါတယ်တဲ့ဒီလိုမျိုးရသေးလေးရဲ့ခပန်းညိုးကိုကြွက်ကြိုက်သွားတာကိုရွာသားတွေကတိသွားတယ်တိသွားတဲ့အခါမှာရသေးလေးရဲ့အကြောင်းမှာကြွက်တွေကတော့ပြင်ပေါ်နေပြီဒါကြောင့်ကြောင်တကောင်တော့လူမှာပဲငါတို့ကြောင်လူရအောင်ဆိုပြီးတော့ကြောင်တကောင်ရှာပြီးတော့ရသေးလေးကိုတွားလှူလိုက်ပါတယ်ဖြစ်ချင်တော့ရွာသားတွေလာလှူတဲ့ကြောင်ကကြောင်မလေးဖြစ်နေတယ်တဲ့ကြောင်မလေးဖြစ်နေတာဆိုတော့အချိန်ကာလတစ်ခုရောက်တဲ့အခါမှာကြောင်မလေးကတားပေါက်တာပေါ့ရှင်ပူဆိုးတာကကြောင်မလေးဟာကြောင်သားပေါက်လေးတွေလူမပြတ်ခင်မှာတည်သွားတယ်ရှင်အဲ့လိုတည်သွားတဲ့အခါမှာကြောင်ပေါက်လေးတွေအတွက်နှုတ်လိုတယ်ပေါ့ရှင်ဒါကြောင့်ရသေးလေးဟာရွာထဲကိုသွားပြီးနွားနို့ရှာရပြန်တာပေါ့ဒါကိုတည်တဲ့ရွာသားတွေကနွားမလေးတကောင်ရသေးလေးကိုလာလိုပါတယ်အဲ့ဒီကိုလာလိုတဲ့အခါမှာနွားမလေးကမွေးရသည်မှာမြက်တီပေါ်လို့အဆင်ပြေပေမဲ့နွေရသည်ရောက်တဲ့အခါနွားမလေးစားဖို့အတွက်ကောက်ရိုးလိုတယ်တဲ့ဒါနဲ့ရသေးလေးလဲကောက်ရိုးရှာရပြန်တာပေါ့ဒီခါမှာလဲရွာသူရွာသားတွေကကောက်ရိုးရဖို့အတွက်ဆိုပြီးတော့ရသေးလေးရဲ့ကျောင်းသင်ငန်းရှိမှာစပားတခင်းကိုစိုက်ပြီးလိုက်ပါတယ်ပြီးတော့အဲ့ဒီစပားခင်းကိုကောက်ရိပ်ဖို့ကျိုးနှုတ်ဖို့နွားမလေးကိုအစာပြေဖို့အတွက်ဆိုပြီးတော့လုံမပြူလေးတယောက်ကိုလည်းပို့ထားပါတယ်တဲ့ဒီလိုနဲ့9နှစ်ဆိုတဲ့အချိန်ပြေးသွားပါပြီဟိမွန်တာကရသေးကြီးဟာသူ့တစ်ပည့်ရသေးလေးစီကိုပြန်လာခဲ့ပါပြီတဲ့သူ့တစ်ပည့်ကိုတွေ့တဲ့အခါမှာရသေးကြီးကအရင်ကိုအံ့ဩသွားပါတယ်တဲ့ဘာကြောင့်လဲဆိုတော့သူ့တစ်ပည့်ရသေးလေးရဲ့ဘေးမှာကြောင်မိသားစုတအုပ်နွားတအုပ်ပြီးတော့လက်ကွင်းပြင်ကြီးရဲ့ကလေးငိုတန်တွေစူညံတန်တွေအော်ဟစ်တန်တွေကိုလည်းကြားနေရတယ်တဲ့ဒါကြောင့်ရသေးကြီးကသူ့တစ်ပည့်ရသေးလေးကိုဒီလိုမေးပါတယ်တပည့်ကြီးမင်းဘယ်လိုဖြစ်ရတာလဲဆရာလာခေါ်မယ်လို့မှားထားရဲ့နဲ့ဘယ်လိုကြောင့်ဒီလိုဖြစ်ရတာလဲဆိုပြီးမေးမြန်းတဲ့အခါမှာရသေးလေးကဒီလိုဖြေပါတယ်မပြောချင်တော့ပါဘူးဆရာရဲ့ခပန်းကျိုးကိုကြွက်ကြိုက်ရာကနေစားခဲ့တဲ့ဇလန်းပါဆိုပြီးဖြစ်ကြောင်းပုံစံကိုသူ့ဆရာရသေးကြီးကိုပြောပြပါတယ်တဲ့